ထောက်ချက်လမ်းဆောင်အနေရှိဘီယာဆိုင်တဆိုင်မှာဖုန်ကြီးတစ်ပါးကိုဝိုင်းဝန်းရိုက်နှက်ခဲ့တဲ့ဖြစ်စဉ်မှာဆိုင်ပိုင်ရှင်အပါအဝင်လူနှစ်ဦးအားပုံမှန်၄ခုနဲ့တရားစွဲဆိုထားရတဲ့ပတ်သက်ပြီးဒီကနေ့ဒီဇင်ဘာလ29ရက်နေ့ကမင်္ဂလာတုံမြို့နယ်တရားရုံးမှာရုံးထုတ်ဆစ်ဆဲခဲ့ပါတယ်။ဒီနေ့ရုံးချိန်မှာတော့တရားလိုဖြစ်တဲ့ထောက်ချက်ရဲစခန်းမှစခန်းမှုရဲအုပ်မြင့်လွင်ကိုစတင်ဆစ်ဆဲခဲ့ပြီးလာမယ့် January 17ရက်နေ့ကိုရုံးချိန်ပြန်လည်ချိန်ဆခဲ့ပြီးအဲ့ဒီနေ့ရုံးချိန်မှာတော့တရားလိုပြတ်သက်တဲ့တအုပ်ကိုဆက်လက်ဆစ်ဆဲသွားမယ်လို့လည်းသိရပါတယ်။ဒါအပြင်ဒီရုံးချိန်မှာစားသောက်ဆိုင်ပိုင်ရှင်ဦးအောင်မိုးရဲ့အကျိုးတော်ဆောင်ရှေ့နေကအာမခံလျှောက်ထားမှုကိုအာမခံပေးလို့မရတဲ့ပုံမှားတွေပါဝင်နေတာကြောင့်တရားရုံးမှာအဆိုပါအာမခံလျှောက်ထားမှုကိုဒုတိယအကြိမ်ထပ်မံပယ်ချခဲ့ပါတယ်။ထောက်ချမ်းမြို့နယ်ရှိလာမင်းသာနှစ်စားသောက်ဆိုင်မှာဖြစ်ပွားခဲ့တဲ့ဖုန်ကြီးတစ်ပါးကိုဝိုင်းဝန်းရိုက်နှက်ခဲ့ရမှာပါဝင်တဲ့စားသောက်ဆိုင်ပိုင်ရှင်ဦးအောင်မိုးနဲ့ကိုမြင့်ကျော်တို့နှစ်ဦးကိုရာဇသကြီးပုံမှန်294မြင်းဆောင်295ကာကြီးမြင်းဆောင်323မြင်းဆောင်430နဲ့တရားစွဲဆိုကြောင်းဒီဇင်ဘာလ15ရက်နေ့ကမင်္ဂလာတုံမြို့နယ်တရားသူကြီးကအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့ကထောက်ချက်လမ်းဆောင်အနေရှိလာမင်းသာနှစ်စားတောက်ဆိုင်ကိုဆီယာရောဘက်ဒန်နာအိမ်တကဓမ္မစရိယဟာအရက်ဆိုင်မှမသိရှိပဲစေးတောက်ရန်အတွက်ရင်နွေးတောင်းတောင်းနေစဉ်ဖုန်ကြီးနဲ့အရက်ဘာဆိုင်လို့လဲအရက်သမားလားဖုန်ကြီးလားဖုန်ကြီးတုဆိုရင်ဖမ်းကွာရိုက်ကွာလို့ပြောဆိုပြီးလူတချို့ကဝိုင်းဝန်းရိုက်နှက်ခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီလိုဆီယာရောဘက်ဒန်နာအိမ်တကရိုက်နှက်ခံရမှုမှဝိုင်းဝန်းရိုက်နှက်ခဲ့သူတွေကိုထောက်ချက်နေမြေရဲစခန်းမှပုံမှန်295ကာကြီး323 403 114လို့နဲ့အမှုဖွင့်ပြီးလာမင်းသာနှစ်စားတောက်ဆိုင်ပိုင်ရှင်ဖြစ်သူကိုအောင်မိုးနဲ့မြင့်ကျော်ဆိုသူကိုဖမ်းဆီးခဲ့ပြီးစစ်ဆေးမှုတွေလုပ်ဆောင်ခဲ့တာဖြစ်ပါတယ်။